တယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါရစေအားလုံးပဲမင်္ဂလာပါကျမကတော့ဒေါက်တာဆနကူပါကျမဒီနေ့ပြောပြမှာကတော့စိတ်ဖိစီးမှုကြောင့်လွန်ကျွံစားတောက်ခြင်းဆိုတဲ့အကြောင်းပဲဖြစ်ပါတယ်ကျမတို့စားတဲ့အစားတောက်တွေထဲမှာဗိုက်စာလိုစားတဲ့အစားတောက်နဲ့စိတ်ခံစားချက်နောက်လိုက်ပြီးစားတဲ့အစားတောက်ဆိုပြီးနှစ်မျိုးခွဲလို့ရပါတယ်စိတ်ခံစားချက်နောက်လိုက်ပြီးစားတဲ့အစားတောက်မျိုးကို emotional eating လို့လည်းခေါ်ပါတယ်ခြေနေအကြောင်းရင်းမျိုးမျိုးကြောင့်စားကြတာရှိပေမဲ့ဒီနေရာမှာကျမအဓိကအလေးပေးပြောပြသွားမယ့်အပိုင်းကတော့မိမိစိတ်ခံစားချက်အတက်ကြကြောင်းကျမရေးနဲ့မညီညွတ်တဲ့အစားအသောက်တွေကိုစားတက်ကြတဲ့သဘောနဲ့ဘလို့ပြုပြင်ထိန်းချုပ်ယူကြမလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ညီငွေမှုစိတ်ဖိစီးမှုစတဲ့စိတ်ခံစားချက်မျိုးစုံဟာကျမတို့အားလုံးနေ့စဉ်တိတိတတ်တာရောမတိမတာရောနေဆတူဝကြုံတွေ့ရတဲ့ပြဿနာတွေပါ။ဒီလိုကြုံတွေ့ရတဲ့အခါကျမတို့တွေဟာစိတ်လန်းလွှဲစိတ်ထွက်ပေါက်အနေနဲ့စားတောက်ဘက်ကိုစိတ်ရောက်တက်ကြပါတယ်။အဲ့ဒီအခါမှလည်းကျမတို့အုံနောက်ကအရသာပြင်းပြင်းကိုမှတောင့်တတက်ကြပါတယ်။အများအားဖြင့် junk food လို့ခေါ်တဲ့ရသာကဲပြီးအာဟာရတန်ဖိုးသိမ့်မရှိတဲ့စားတောက်တွေကိုစားကျင်စိတ်ပိုပေါ်တတ်ပါတယ်။ဒီလိုစားပြီးတဲ့အခါမှလည်းစိတ်ကပြည့်ရှိသလိုလိုမိမိကိုယ်ကိုစိတ်ပြတ်သလိုလိုခံစားချက်မျိုးနဲ့ဆုံးသက်တတ်ပါတယ်။ဆိုတော့ဒီစိုးကြောတန်တရားတဲ့လေပတ်ရင်ထိန်းချုပ်ရခက်လာတဲ့ကိုယ့်ရဲ့စားတောက်မှုပုံစံကိုဘယ်လိုပြင်ယူကြမလဲဆိုတာကျမတို့ဆက်လက်ဆွေးနွေးကြည့်ရအောင်နော်။ပထမဆုံးအနေနဲ့ emotional eating ကိုဖြစ်စေတဲ့လှုံ့ဆော်မှုတွေကိုစမ်းစစ်ကြည့်ဖို့လိုပါတယ်။လှုံ့ဆော်မှုတွေထဲမှာအခြေအနေစိတ်ခံစားမှုအချိန်နေရာစတဲ့အကြောင်းမျိုးမျိုးပါဝင်နေပြီးဒီစိတ်ခံစားမှုထဲမှာအတွေ့အများဆုံးကတော့စိတ်ဖိစီးမှုပါ။စိတ်ဖိစီးမှုကြောင့်ထွက်လာတဲ့ဟော်မုန်းဖြစ်တဲ့ကော်တီဇောဟာအချိုအငန်စတဲ့ရတာပြင်းတဲ့အစားအသောက်တွေကိုတောင့်တစေပါတယ်။စားတဲ့အခါမှာလည်းပမာဏများများစားပြစ်တတ်ကြပါတယ်။နောက်တစ်ခုကတော့ပြင်းလို့စားတာပါလုံးစရာမရှိတဲ့အခါစိတ်ကဘာစားရင်ကောင်းမလဲဆိုတဲ့ဘက်ကိုအတွေးရောက်တတ်ကြပါတယ်လမ်းပေါက်ကလေးကပဲကိုအာတီတာကိုဖြည့်ဆည်းပေးတော့မလို့မာလာရှန်ကောဆက်ဆက်လေးစားပြီးပဲပွင့်ထွက်လိုက်ခြင်းတလို့ဖြစ်တတ်ပင်မဲ့တကယ်ကတော့ပြင်းနေတာပါစိတ်လှုပ်ရှားမှုလစ်ဟာနေတဲ့ဘဝထဲတစ်ခုခုကိုဖြည့်လိုက်ခြင်းတဲ့သဘောပါဒီပြဿနာကိုချင်းကပ်တဲ့နီလန်တစ်မျိုးကတော့စိတ်ခံစားမှုအတက်ကြနဲ့အစားအသောက်ကိုနေ့စဉ် diary သဘောမျိုးဖုန်းထဲမှာပဲဖြစ်ဖြစ်သတိထားရေးမှတ်ခြင်းပါပဲဥပမာစိတ်သိပ်ရှုပ်လာတဲ့အချိန်မှာအာလူးကြော်နှစ်ထုပ်ကိုလာဘူးကြီးတပူတောက်မိတယ်ဆိုပါစို့ကိုချရေးရမယ့်မှတ်တမ်းထဲမှာဘလို့အကြောင်းကြောင့်စိတ်ရှုပ်တာလဲဘလောက်ပမာဏထိစားမိလဲစားပြီးသွားတဲ့အချိန်မှာရောစိတ်ကျဉ်နှံမှုရှိမရှိစတဲ့အခြေအနေတွေကိုပုံမှန်လေးချရေးသွားရပါမယ်ဒီလိုပုံမှန်ရေးမှတ်ခြင်းဟာကိုယ်စားတောက်မှုပုံစံကိုပုံမနားလည်လာပြီးဖြည့်ရှင်းဖို့နီးလန်းတွေ့ဖို့လမ်းစာတစ်ခုဖြစ်ပါတယ်အာလူးကျော်2200မှာတထုပ်လို့ရေးလာနိုင်တဲ့အခါကျမတို့ပြောလာရတယ်အားတက်လာရတယ်အားတက်လာရခြင်းကြောင့်ပိုပြီးဆင်ခြင်ဖို့အားထုတ်မိလာမယ်ဒါကြောင့်မှတ်တမ်းသဘောမျိုးချရေးထားခြင်းဟာကျမတို့လွန်ကျွံမစားတောက်မိဖို့လုံနိုင်တဲ့ပထမဆုံးနည်းလမ်းတစ်ခုဖြစ်ပါတယ်နောက်တစ်မျိုးကကျမတို့စိတ်ကိုပြုပြင်ယူတဲ့သဘောပါတကယ်တော့စိတ်ဖိစီးမှုများပြီးနောက်လွန်ကျွံစားခြင်းတောက်ခြင်းလာတဲ့အတွေးလမ်းကြောင်းဟာကျမတို့ထိန်းချုပ်လို့ရတဲ့အထဲမပါပါဘူးဒါကအုံနောက်နဲ့ဟော်မုန်းကအလိုလိုတောင့်တလာတဲ့သဘောပါဒါပေမဲ့ကျမတို့လုပ်ရမှာကအဲ့ဒီအတွေးကိုပါဝါရော့အောင်ကြိုးစားရမှာပါအဲ့ဒီလိုစားတောက်ချင်လာတဲ့အချိန်စိတ်ကိုအခြားတစ်ခုခုနဲ့လမ်းကြောင်းလွှဲလိုက်တဲ့အခါခုနကအစားကိုစားမရမယ်ဆိုတဲ့အတွေးကပါဝါရော့လာပါတယ်ကျမတို့ကြိုးစားရမှာကစားရမှဖြစ်မယ်ဆိုတဲ့အတွေးကအုံနောက်ကိုအလွှမ်းမိုးမခံဖို့ပါပဲအုံနောက်ရဲ့သဘောကစိတ်ရှုပ်ထွေးတဲ့အခါမှာလွယ်ဆုံးနည်းလမ်းကိုစဉ်းစားတတ်ကြပါတယ်လုံနေကြရာတစ်ခုကိုပဲစိတ်သက်သာလှုပ်ချင်ပါတယ်ဆိုတော့စိတ်ညစ်တိုင်းဖိစားတတ်တဲ့အကျင့်ကိုကျမတို့တဖြည်းဖြည်းနဲ့ရှော့ချတဲ့အခါတစ်ချိန်ထက်တစ်ချိန်မှာပိုပြီးထိန်းချုပ်လာနိုင်တာကိုတွေ့ရပါလိမ့်မယ်နောက်တစ်နည်းကတော့ mindful eating လို့ခေါ်တဲ့အစားတောက်စားတဲ့အချိန်မှာသတိကပ်စားခြင်းပါရှာမခံစားရတဲ့အရာသာပူခြင်းအေးခြင်းအထီးအတွေ့ဒါတွေကိုသတိကပ်ပြီးစားတဲ့အခါလွန်ကျွံစားခြင်းကိုကာကွယ်ပေးနိုင်တယ်လို့ပညာရှင်တွေကဆိုကြပါတယ်ဗုဒ္ဓတရားနဲ့လည်းညီတဲ့အကျင့်တစ်ခုပါပဲနောက်ဆုံးရေးကြီးဆုံးကစိတ်ပိုင်းဆိုင်ရာပူပန်မှုတွေစိုးရိမ်သောကတွေစိတ်အားငယ်မှုတွေကိုလျှော့ချခြင်းပါပဲဒါကတော့ကျွမ်းကျင်ပညာရှင်တွေရဲ့အကူအညီနဲ့ဆွေးနွေးခြင်းစကားပြောရင်ဖွင့်ခြင်းစေပုံမှန်တောက်သုံးခြင်းစတဲ့နည်းလမ်းတွေနဲ့ဖြေရှင်းနိုင်ပါတယ်ကျမတို့တယ်လီကျမ်းမှာလည်းစိတ်ပိုင်းဆိုင်ရာပြဿနာများကိုရင်းဖွင့်ဆွေးနွေးလို့ရတဲ့အတွက်အကယ်၍မိမိမှာဒီလိုပြဿနာတွေကြုံတွေ့လာရတဲ့အခါမျိုးမှာဆိုရင်လည်း
ဆွေးနွေးတိုင်ပင်လို့ရပါကြောင်းအတိပေးရင်အဆုံးသတ်ပါရစေ။ကျမကတော့ဒေါက်တာစနကူပါမြန်မာပြည်သူပြည်သားများအားလုံးဆရာနာရှင်စနစ်ဆိုးအောက်မှအမြန်ဆုံးလွတ်မြောက်ပြီးစိတ်ရောကိုယ်ပါကျန်းမာကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။ရေတော်ပုံအောင်ရမည် ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာကျန်းမာရေးအသိပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ